Hello, ho didi boo, the doesn't of your channel got Evashi. The net out Johnny Jenny left it to a chain and a shiramolo, semni out a dore, no video to leo, Luchimare or Shimpia Dajimare, Shin, the near the cool Tiamioga Mimiare, no VPN, John Liu, Shimpia Damano. Your air America Masono, Lolo in a VPN, a Pintualo Shin, the public area Rimabar, internet by Tono Shin, Wi Fi by Tono Shin, VPN Kamima Tombare, Lo Yeji by no Araga, Ko Dita, Lo John Loba, the Ko Mati there. Relation the basic one, no? A chiga VPN, a chiga Jaumia. What is VPN? VPN Surabale. Why do we use VPN? Balo VPN, Tonjale, how no below VPN, Tonjame base service, the Kamle, chain to line video look at Lutimare, okay? Okay, but Mazo, what is VPN? VPN Sura Pale, VPN Sura shape your no, the virtual private network, no, da jaro, the Balo Sura, the VPN out, the balo pele so no, the VPN koye, the internet data or browsing history or browse internet web browser browsing load history ro now biro the ubama no shino pio no Facebook device don't shin go e bari don't le alo myo po no browse history the encrypt no blue encrypt lo pi so ra ga ro tok khat pi de service po no pueza service po no balo so ro the internet don't le lu dai nga po no ko e the internet IP address or a go don't a deed a internet don't the IP address card to me and Matuba, go a propium internet poma, don't go a laser on a laser IP address, aragaro, the number. Also Lego quera number no go a specific very unique number shiba no araga VPN matono shin go web browsing history do now be go tone near or any IP address or chigami or go a laser go diga the internet service provider the ISP no blue ISP go with higher service ka the provider the company ani chilo yawa no eri how Chilo Miang VPN or Tono Shin, a VPN on a go a data encrypt low period, talk up period, being a internet service provider. The road down she do ro pian lureale, Mimia, no, at a talk up period. The boa, the shilling pure uma. That go internet line to our tunnel or the line share no around piano video the line gown tunnel ne a cargo beat high at the ball no a poisa around VPN service so cover no okay. Now to cook a VPN don't jin up here count jo sojo bari shile no the VPN or don't no the nene online or don't name now of your nine color she was commonly say mare then me to don't have a motiva no my Facebook to browsing or material high Google machi to shaji allowed to our tape the matasima nilo shin lematita then me go a VPN told me online game no kazara or the movie the online my life ne the ocean by Chilo Shin or a navy or take your Pomalumiro Mamiane Hale Shiba, no? Okay, a no, Gauna Leshi and Gauna Leshi up, no, Alumio, Namune Pepper. Now we don't. The VPN below service they are the best service the Toam Lelo Mumio Shiba no Quaco the now Kanani ele ba web browser ma to browse လို့ပြပါမယ်เนาะ A ရဲ့ phone ပေါ်မှာဒါကလည်း the VPN တချို့က free လည်းရှိပါတယ် free pay သုံးတာလည်းရှိတယ်တချို့ဟာတော့ဒီငွေယူတာလည်းရှိပါတယ်တစ်လကိုအနည်းဆုံးဈေးပေါ်ဆုံးက$2 $3လောက်ကနေဈေးကြီးဆုံးက$15တို့$20တို့ရှိပါတယ်เนาะအဲ့ဒါကတော့ तू က data ဘယ်လောက်ပါလဲပြီးတော့ IP address ဘယ်လောက်များသုံးပေးလဲဘယ်လောက်ထိthe safe ဖြစ်လေလဲစိုက်ပါတယ်เนาะဒါပေမဲ့အေးက recommendation ပေးချင်တာကတော့ဒီ VPN service သုံးလို့ရှိရင် totally free ကိုမသုံးပါနဲ့သုံးလို့ရှိရင် तू ကချို့ company ကြတော့ free လို့ပြောရင်မဲ့ကိုက free ပေးလို့ရှိရင်အရာရာမသိရတဲ့မှာအလကားဆိုတာကတော့မရပါဘူးเนาะ free သုံးပေးတဲ့အတွက်ကိုယ့်ရဲ့ data တွေကိုချို့ company ကိုပြန်ရောင်းစားတော့ပါဖြစ်နိုင်ပါတယ်အဲဒါကြောင့်မို့ VPN service ကို download လုပ်ပြီးမသုံးရင် तू recommendation နောက်ပြီးတော့ blog rating အချိန် rating ကောင်းလားလူကြိုက်များလားနာမည်ပြတ်မရှိဘူးလားကြည့်ပြီးတော့ကိုတော့အနေအချင်းပေးတင်လဲပေးပြီးတော့သုံးတာကောင်းတယ်လို့အေးကထင်ပါတယ်เนาะအဲ recommendation ပေးပါတယ်เนาะအဲ့ဒါဆိုလို့ရှိရင်သူဖုန်းမှာတော့ကြည့်ပြီးတော့ဒီ
ဘယ်ဟာကောင်းလဲဘယ် service တွေကဘယ်လိုလဲငွေဘယ်လောက်ယူလဲပေါ့အဲ့ဒါပြန်ညခြင်းနဲ့ပြလို့ရအောင်တကြည့်ကြလိုက်အောင်နော်ဘယ် service တွေဘယ် VPN service တွေပြီးမှဒီ2023ခုနှစ်အတွက်အကောင်းဆုံးလဲအေးကလေးတခြားမသိတော့ဘယ်လိုကြည့်မလဲဆိုတော့အရင်ကရှာထားတာတော့ what is the best VPN in Myanmar 2023ပေါ့နော်ဒီ generic ရှာကြည့်မယ်နော်ဒီမှာကရေးထားတယ်5 best VPN for Myanmar 2023 available up to 10 devices 10ခုကိုဒီအောင် apply နဲ့သုံးလို့ရှိရင်သူ phone တို့ tablet တို့ web desktop တို့10ခုတွေသုံးလို့ရတဲ့ဟာတွေတဲ့အကောင်းဆုံးပြီးမှ the best 7 2023ခုနှစ်မှာအကောင်းဆုံး VPN လို့ရေးထားပါတယ်เนาะဒါတွေကရေးထားမျိုးမျိုးပေါ့ကိုယ့်ကိုဖတ်ကြည့်ပါလိုမျိုး Express VPN ဆိုလို့ရှိရင်ပထမဆုံးမြန်တဲ့ VPN မှာတိတ်မနှေးဘူး Best VPN 2023ခုနှစ်မှာ Best VPN outstanding လူများတွေကြိုက်တဲ့ rating က 9.8 ပေါ့နော်ဒီမှာလည်းရေးထားပါတယ် lightning fast တော့မြန်တဲ့ service ကနောက်ပြီးတော့ service in 94 countries around the globe နိုင်ငံတိုင်းမှာရှိတဲ့64နိုင်ငံမှာဒါတွေသုံးနေကြပါတယ် service ပေးပါတယ်เนาะthe military great security to save online သူကဒီအရင် safe ဖြစ်ပြီး security လည်းအရင်ဖြစ်ပါတယ်เนาะတင်းကျပ်တဲ့ security လည်းရှိပါတယ်money back guarantee ကတော့သူကအများအားဖြင့်သူကရေးချင်တာကတော့ဥပမာဒါဒီ website တွေကအများအားဖြင့်တလားဘလောက်ဆိုငွေပေးရပါတယ်เนาะငွေပေးရလို့ရှိရင်မကြိုက်လို့ရှိရင်ရက်30အတွင်းတချို့ကြတော့လည်းဘယ်နေ့ရက်အတွင်း cancel လုပ်လို့ရှိရင်ပတ်စံပြန်ပေးတာပေါ့เนาะသုံးကြည့်ပြီးမကြိုက်လို့ရှိရင်ပတ်စံပြန်ပေးပါတယ်လို့ပြောထားပါတယ်เนาะcompatible with PC, Mac, iOS, Android, router and more ဒီပြောတဲ့PC ဆိုတာကျတော့ computer, desktop computer ဒီ personal computer ပေါ့နော် Mac computer တို့ iOS device တို့ Android တို့အားလုံးနဲ့ compatible ဖြစ်ပါတယ် Express VPN ကတော့အေးလေကြားဥပါတယ်ဒီမှာလည်းသုံးပါတယ်เนาะကျန်တာ cyber ghost access IPVanish အေးတိတာ not VPN လည်းကောင်းပါတယ်เนาะအရင်ကသုံးမှုပါတယ်ဒီ Surfshark ပေါ့နော်အမျိုးမျိုးဒါကတော့ top 1 2 3 4 5 7ပေါ့နော်ဒါကအမျိုးမျိုးကြည့်ချင်လို့ရှိရင်ဒီ website တွေကိုနှိပ်ပြီးတော့ဝင်ကြည့်ပါနော်ဒါကတော့ကိုယ့်လုံပုံလုံးနည်းတို့ငွေဘယ်လောက်ကြာမလဲတော့ကြည့်ပါနော်မသိလို့ရှိရင်လည်းအင်္ဂလိပ်လိုပါမသိလို့ရှိရင်အရင်ကပြောထားတဲ့အတိုင်း Google Translate ကိုသွားရ English to Burmese translate နဲ့ကြည့်ပါနော်အများအပြားတခုခုမလုပ်ခင်မဝယ်ခင်ပတ်စံမပေးခင်မသုံးခင် translate နဲ့ကိုယ့်ကိုနားလည်အောင်လို့သိချကြည့်ပါနော်ဟုတ်ကဲ့အမှားတွေပါမပါအောင်မစခင်နေကြည့်ပါနော်ဟုတ်ကဲ့ပါဟုတ်ကဲ့နောက်တစ်ခုလည်းမေးကောင်းမေးနိုင်မဲ့ဟာတခုရှိပါအဲ့ဒါဘာလဲဆိုတော့ဒီ VPN သုံးလို့ရှိရင်ဥမာကိုယ့်ရဲ့ IP address က invisible ဖြစ်သွားမယ်ဘယ်မှာသုံးနေမှန်းလဲသက်ဆိုင်တဲ့လူတွေလည်းမသိတော့ဘူးကိုယ့် IP ဒီ internet provider service ကဘယ်လိုပြော internet service provider ဒီကိုဝယ်ထားတဲ့ company ကလည်းကိုယ့်ရဲ့ data တွေကြည့်လို့မရတော့ဘူးပေါ့နော်ပြီးတော့ကိုကဘယ်သူလဲမှန်းသူတို့လည်းကြည့်လို့မရတော့ဘူးကိုဘာတွေ browse လုပ်နေမှန်းလဲသူတို့ကြည့်လို့မရတော့ဘူးပေါ့နော်အဲ့လိုကြည့်လို့မရတဲ့အတွက်ဒါက legal လားပေါ့ illegal လားဘယ်လိုပြောရမလဲဒီဥပဒေနဲ့ညီရဲ့လားပေါ့နော်ကြည့်လို့ရှိရင်ဒါကညီပါတယ်အခုလောလောဆယ်အခြေအနေအရဒီ VPN legal ဖြစ်တဲ့ဥပဒေနဲ့ညီတဲ့ country ကနိုင်ငံကြီးတွေဒီ United States တို့ Canada တို့ဒီ United Kingdom တို့တကအားလုံးနှီးပါးက legal ပါသုံးလို့ရပါတယ် except ပေါ့နော်၄နိုင်ငံအေးတိတလောက်ကတော့ Iraq ပါတယ် Belarus ပါတယ် Turkmenistan ပါတယ်နာမည်မှားတော့ဖြစ်ပါနော်အတန်ထွက်မှာ sorry နောက်ပြီးတော့ဒီမြောက်ကိုရီးယားof course ပေါ့မြောက်ကိုရီးယားပါအဲ့နိုင်ငံတွေကတော့ illegal ပါတော့တုံးလို့အဲ့နိုင်ငံမှာရောက်နေလို့ရှိရင်တော့မတုံးပါနဲ့တုံးလို့ရှိရင်လည်းဥပဒေနဲ့ညီတဲ့အခါလည်းရှိတတ်တာမို့ကြည့်ပြီးတော့တုံးကြပါเนาะအဲ့ဒါတခုခုဖြစ်လို့ရှိရင်လည်းဒီတောက်မြူပါဦးရှင်ဟုတ်ကဲ့နောက်ပြီးတော့တရုတ်နိုင်ငံတို့ရုရှားနိုင်ငံတို့မှာဆိုလည်းတချို့နေရာနဲ့ဆိုင်ပြီးတော့ဒီ VPN သုံးလို့ရှိရင်ဒီတရားမဝင်တဲ့အခြေအနေလဲဖြစ်တတ်တာမို့အဲ့နိုင်ငံတွေမှာရှိလို့ရှိရင်လဲကိုယ့်ဘာကိုဥပဒေနဲ့အညီပေါ့နော်ကြည့်ပြီးတော့သုံးကြပါသုံးလို့မရလည်းမသုံးပါနဲ့လို့အကျိုးပြောထားပါတယ်ရှင်ဟုတ်ကဲ့
ဟုတ်ကဲ့ဒီနေ့တော့ဒီလောက်ပါပဲ VPN အကြောင်းတူတူလေးရှင်းပြသွားတဲ့ဗီဒီယိုပါနားလည်လွယ်ကြမယ်လို့ထင်ပါတယ်မိခွန်းတွေပါရှိလို့ရှိရင်လည်း the A ကိုအောက်က comment မှာမေးပေးပါဖြစ်နိုင်တဲ့လောက်ရှင်းပြသွားပါမယ်နောက်ပြီးတော့ဒီဗီဒီယိုကြိုက်လို့ရှိရင်လည်း like လုပ်ပေးပါ subscribe မလုပ်ရသေးတဲ့လူတွေရှိလို့ရှိရင်လည်း A ရဲ့ channel ကို subscribe လုပ်ပေးပါเนาะအဲ့ဒါမှနောက်ဗီဒီယိုအသစ်တွေတင်လို့ရှိရင်လည်းမလွတ်အောင်ကြည့်နိုင်အောင်လုပ်ပါရှင်ကျေးဇူးပါbye bye